မင်္ဂလာပါခင်ဗျာ22ရက်နေ့နှစ်လပိုင်း2026နှစ်၄လုံးနေ့မှာကျွန်တော်တို့ရေဘလူးတက်ရင်ကနေပြီးတော့မွန်ပြည်နယ်ရေးမြို့နယ်ကျောင်းရွာအခြေဆိုင်991စစ်တပ်မှထွက်ရှိလာတဲ့ကင်းပတ်လက်တပ်သား9ဦးကိုကျောင်းရွာ991တက်ရင်နဲ့မီတာ100ခွာဝေးလောက်မှာနေရာယူကျွန်တော်တို့ရေဘလူးတက်ရင်နေပြီးတိုက်ခိုက်နိုင်ခဲ့တာဖြစ်တယ်သူတို့ဘက်ချမ်းကထွက်ရှိလာတဲ့တပ်သား9ဦးမှဆိုလို့ရှိရင်တပွေးနဲ့ဘိုလေးဝင်းစိုးအပေါင်းဝင်ရေဘော်3ဦးကိုကျွန်တော်တို့တိုက်ပွဲတွင်းမှာပဲပပိုင်နိုင်တုတ်တင်ရှင်းလင်းနိုင်ခဲ့တာဖြစ်ပါတယ်သူတို့ဘက်ချမ်းကကျန်တဲ့3ဦးကတော့ကျွန်တော်တို့ကိုပြန်လည်ပစ်ခတ်ပြီးတော့တရင်တွေကိုစုခွာသွားတာဖြစ်တယ်တိုက်ပွဲဖြစ်တဲ့နေရာမှာစစ်တပ်နဲ့အရန်နီးတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဘက်ချမ်းကအချိန်ရရှိမှုအရန်နေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဘက်ချမ်းကပြန်လည်အကောင်းဆုံးအထီးခိုင်းမရှိပဲစုခွာနိုင်ခဲ့တယ်တိုက်ပွဲအတွင်းမှာပဲဗိုလ်လေးဝင်းစိုးကန်ရှိတဲ့ MA3 လက်နက်တက်လက်ကြီးပေါင်း3ပေါ့ကြီးစံတရားကိုကျွန်တော်တို့သိမ်းဆည်းရရှိတာဖြစ်ပါတယ်။မွန်ပြည်နယ်မှာရှိတဲ့စစ်တပ်အပေါင်းပါတွေအကုန်လုံးပြည်သူနဲ့သူပူးပေါင်းပါကျွန်တော်တို့တန်ရင်တွေနဲ့ပူးပေါင်းပါ2026အတွင်းမှာစစ်တပ်ဘက်ခြမ်းကနေပြီးတော့ဒီထက်ကျန်းတဲ့တိုက်ပွဲမျိုးတွေနဲ့ကြုံလာမယ်ဒီထက်ဆုံးရှုံးမှုတွေအများကြီးကြုံလာနိုင်မယ်လို့ကျွန်တော်မချမ်းနေပြောချင်ပါတယ်မိဘပြည်သူများတော့ကျွန်တော်တို့ရေဘလူးတက်ရနေပြီဒီထက်ကျန်တဲ့တိုက်ပွဲတွေပေါ်ဆောင်သွားမယ်လို့မိဘပြည်သူများကိုဂရုတစ္ဆာပြုပါတယ်ခင်ဗျာ